Hello မင်္ဂလာပါဒီဗီဒီယိုမှာကျတော့ကျွန်တော်တို့လေးလာပြီးသားပေါ့နော်ကာလတွေနဲ့ကျွန်တော်အင်္ဂလိပ်ဝါကျတွေကိုကျွန်တော်လေးလာကြည့်အောင်အဲ့တော့ပထမအဆုံးကျွန်တော်တို့ဒီအင်္ဂလိပ်ဝါကျတွေကိုမလေးလာခင်မှာတီးထားဖို့အချက်က2ချက်ရှိပါတယ်အဲ့တော့ဝါကျတစ်ကြောင်းမှာကရိယာပေါ့နော်ကရိယာ action verb ဖြစ်အကူကရိယာဖြစ်အမှတလုံးမရှိတယ်ဆိုလို့ရှိရင်ဒါကျွန်တော်တို့အဲ့ဒါကို main verb လို့ခေါ်ပါတယ် main verb အဖြစ်သုံးထားတာဖြစ်ပါတယ်အဲ့တော့တကယ်လို့နှစ်ကြောင်းနှလုံးပေါ့နော် action verb ရောဒီအကူကရိယာ helping verb ပါသုံးထားတယ်ဆိုရင်တော့ action verb က main verb ဖြစ်ပါတယ်ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်တို့ကြည့်ရအောင်ကျွန်တော်တို့ဒီအတိတ် he played football yesterday အဲ့ဒါကိုကြည့်အောင်ဒီဝါကျမှာကျွန်တော်တို့ played ကed နဲ့ဆုံးတော့ပေါ့နော် ed နဲ့ဆုံးနေဆိုတော့ဒါ verb 2ဖြစ်နိုင်တယ် verb 3ဖြစ်နိုင်တယ်တို့တော့ဒီမှာကျတော့ verb 3ဆိုရင်တော့ verb to have နဲ့တွဲရမှာပေါ့နော်ဒါမှမဟုတ် verb to be verb to have နဲ့လည်းမတွဲထားဘူးဆိုတော့ဒီကောင်ကverb to ဖြစ်ပါတယ်အဲ့တော့ verb to ဖြစ်တယ်ဒါကိုကြည့်ချင်းအပြင်ကျွန်တော် verb to have နဲ့တွဲမတွဲကိုကြည့်ချင်းအပြင်ဒါကိုကျွန်တော်တို့ verb 1 verb 2နဲ့ verb 3ခွဲခြားလို့ရပါတယ်ဟုတ်ပြီအဲ့တော့သူကကစားခဲ့တယ်ပေါ့နော်ကစားခဲ့တယ်လို့အတိတ်ကာလအတိတ်ပဲဆိုတော့ဒါခဲ့ပေါ့နော်ခဲ့ဆိုတော့စကလုံးအတိတ်ပဲကျတော့ဒါကစားပေါ့နော်အဲ့တော့ကစားခဲ့တယ်ဖြစ်ပါတယ်အဲ့တော့ဒီမှာစာသားခြင်းနဲ့လည်းရှင်းပြထားတယ်နော်အဲ့ဒါကြောင့်ဒီဗီဒီယိုမှာကျတော့ကျွန်တော်တို့ကာလ12မျိုးလုံးကိုလေ့လာတော့မှာဖြစ်ပါတယ်ဟုတ်ပြီဒါကြတော့ he was playing football အဲ့တော့ဒီမှာကျတော့ကျွန်တော်တို့ playing so playing ကကျတော့ verb 4ဖြစ်တဲ့အတွက်ကြောင့်မလို့သူကဒီအကူကရိယာလိုပါတယ်အကူကရိယာထိထားတယ်ဒါ was ပေါ့နော်ဒါဒီ was က verb to be အုပ်စုဖြစ်ပြီးတော့မှဒါအတိတ်ကာလပြတဲ့စကားလုံးဖြစ်ပါတယ်ပြီးလို့ရှိရင်သူကအနေကိန်းပြပါတယ်ပြီးလို့ရှိရင်ဒါ he မို့လို့သူက subject ကအနေဖြစ်တယ်ဒါကြောင့်မလို့ဒါအနေကိန်းသုံးထားတာပေါ့နော်ကာလနဲ့ဆိုရင် အတိတ်ကိန်းဆိုရင်အနေနော် verb အုပ်စုဆိုလို့ရှိရင် verb to be အုပ်စုပေါ့နော်ဟုတ်ပြီဒါဆိုလို့ရှိရင်နောက်ကာလတစ်ခုကိုတွားကြည့်အောင်ဒါ he was playing football နော်ဒါအတိတ်ဆက်လက်ကလာကစားနေခဲ့တယ်ပေါ့နော်ဟုတ်ပြီဒါကြတော့ဒီမှာ play ed နဲ့ဆုံးထားတယ်နော်အဲ့တော့ verb 3လား verb 2လားဆိုတော့ကျွန်တော်တို့ခွဲခြားဖို့ဆိုရှင်သူ့မှာ verb to have နဲ့တွဲသလား verb to have နဲ့မတွဲဘူးလားဆိုတော့ကျွန်တော်ကြည့်ရမယ်နော်အဲ့ဆိုဒီမှာ verb to have နဲ့တွဲထားတယ်နော် verb ဒီမှာ had ဆိုတာကverb to have ရဲ့အုပ်စုဝင်ပေါ့နော် has have had having နော်အဲ့ဒီ verb to have ရဲ့ဒါအတိတ်ဖြစ်တယ်အတိတ်ကာလပြတယ်ပေါ့ဒီအတိတ် had ကကျတော့အနေကိန်းလေးသုံးနိုင်တယ်အများကိန်းလေးသုံးနိုင်တယ်နော်ဟုတ်ပြီဒါကြောင့်ဒါကျတော့အတိတ် PC select PC select မဟုတ်ဘူး sorry အတိတ် PC ကာလပေါ့နော်ဟုတ်ပြီနောက်တစ်ခု he had been playing football ဆိုတော့ verb 4က verb to be နဲ့တွဲရမယ်ဆိုတော့ verb to be နဲ့တွဲရမှာဖြစ်တဲ့ကြောင့်နောက် B ပေါ့နော် B အုပ်စုရဲ့PC being ပေါ့နော်ဆိုတော့ PC ဖြစ်တဲ့အတွက်ကြောင့်သူကနောက်ထပ်အတွဲဖို့လိုအပ်တယ်အဲဒါကြောင့်သူက verb to have နဲ့တွဲထားတယ်အတိတ်မလို့ had been playing ဆိုတော့ဒီဟာကိုကြည့်ချင်းအဖြစ်တောင်မှကျွန်တော်တို့တည်နိုင်တယ်အတိတ် PC select အတိတ် PC select ကလာဖြစ်ပါတယ်ဟုတ်ပြီနောက်တစ်ခါကျတော့ he plays football every day နော် every day မှာ to plays ဒီမှာက play က verb 1ပေါ့နော် verb 1တုံးထားတယ်ဆိုတော့ verb 1ဆိုတော့ကျွန်တော်တို့အမှကာလကတော့ပစ္စုပန်ယူကာလကိန်းကျတော့အနေကိန်းပေါ့နော်အနေကိန်း verb အနေကိန်းမလို့ s ထည့်ရတာပေါ့နော်အတိတ်ပဲကျတော့ကစားတယ်ပေါ့နော်အဲ့လိုမျိုးအတိတ်ပဲရတယ်အကြောင်းပစ္စုပန်ယူကာလဖြစ်ပါတယ်ဟုတ်ပြီနောက်တစ်ခုဒါကကျတော့ကျွန်တော်တို့ he is playing football နော် he is playing football now နော် now အခုကစားနေတယ်ပေါ့နော်ဒါဆိုလို့ရှိရင်ဒါ verb to be နဲ့တွဲရမှာပေါ့နော်ဆိုတော့ now ဆိုတဲ့ကြောင့်အခုဖြစ်တဲ့ကြောင့်ဒါပစ္စုပန်ဖြစ်ပါတယ်အဲ့တော့ is သုံးထားတာဖြစ်ပါတယ်အဲ့တော့ is are ဆိုလို့ရှိရင်တော့အများကိန်းဖြစ်တော့ပေါ့နော် am ဆိုရင်တော့ I နဲ့တွဲတုံးရမှာဖြစ်ပါတယ်နော်ဒါကြောင့်ဒါကပစ္စုပန် select ဖြစ်ပါတယ်
he has played football နော်သူကဒါပစ္စုပန် PC ပေါ့နော်ဒါ verb 3ဖြစ်ပါတယ်ကျွန်တော်ဘာဖြစ်လို့လဲဆိုတော့သူက verb to have အုပ်စုနဲ့တွေ့ထားတဲ့အတွက်ကြောင့်မလို့ဒါပစ္စုပန် PC ဖြစ်ပါတယ်အဲနောက်တစ်ခုကျတော့ဒါ has been playing football နော်ပစ္စုပန် PC select been ဆိုတာက PC နော် verb 3 PC verb 4 select နော်ပစ္စုပန်ဒါကာလပြတယ်လဲဆိုတော့ဒါပစ္စုပန်ဘာအုပ်စုလဲဆိုတော့ verb to have အုပ်စုဘာကိန်းလဲဆိုတော့အနေကိန်းပေါ့နော်ကာလကိန်းအုပ်စုကာလကိန်းပေါ်ပြတယ်ကိုညီပေါ်ပြတယ်ဆိုလို့ရှိရင်ဒီမှာက verb ကတစ်လုံးနှလုံးသုံးလုံးတော့ရှိရနော်အဲ့ဒီခါမှာကျတော့ကျွန်တော်တို့ကဒါ playing ကျတော့ main verb ဖြစ်ပြီးတော့မှဒီ has been ကျတော့ဒါ auxiliary verb အကူကရိယာပေါ့နော်ဒီမှာကျတော့ he plays football ဒါ main verb တစ်ခုပဲရှိရနော်ဒါ verb တစ်ခုပဲရှိရဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်နောက်တစ်ခု he will play football every day ပေါ့နော် every day နေ့တိုင်းဒါ will play every day ဒါနေ့တိုင်းဒါမားနေတယ်နော် every day မဖြစ်တင်ဘူးဒီမှာကtomorrow ထည့်ပေါ့နော် next month ထည့်အဲ့လိုမျိုးထည့်ရမှာဆိုတော့မထည့်ဘူးဆိုရင်လည်းမထည့်ဘူးနော် he will play football သူဘောလုံးကစားမယ်နော်ဆိုတော့ဒီဝကြမှာဆိုရှင်ကျွန်တော် will play verb နှလုံးရှိရနော်ဒါ main verb ကျတော့ play ပေါ့ will ကျတော့အခုအနာဂတ်ကိုပြတယ်အခုကရိယာဖြစ်ပါတယ်ဒီ will the model verb မှာကျတော့သူကအနေအများတော့မရှိဘူးเนาะအနေလေးသုံးနိုင်တယ်အများလေးသုံးနိုင်တယ်ဒါအနာဂတ်ယူပေါ့เนาะ he will play football ဟုတ်ပြီနောက်တစ်ခု he will be playing football so be playing so verb to be he will playing တော့သုံးလို့မရဘူးဘာဖြစ်လို့ဆိုတော့ verb 4ကျတော့ကျွန်တော်တို့be နဲ့တွေ့ရမှာမလို့ဒီမှာ be ထည့်ပေးရမှာနော် we will be he will be playing football အဲ့တော့ဒီမှာနောက်တစ်ခု he will have play ဒီမှာ verb 3ဖြစ်တဲ့အတွက်ကြောင့်သူက verb to have နဲ့တွေ့ရမှာဆိုတော့ verb to have နဲ့တွေ့ပြီဆိုတော့ verb 3ဆိုတာလည်းကျွန်တော်တန်းပြီးတော့တည်သွားပြီဆိုတော့ he will have play ဒါအနာဂတ်ဒီနှစ်ခုပေါင်းလိုက်ဆိုတော့ PC ပေါ့နော်အနာဂတ် PC ဖြစ်ပါတယ်နောက်တစ်ခါကျတော့ကျွန်တော် he will have been playing football အရှိဆုံးပဲเนาะကာလဆက်မျိုးရှိတဲ့ထဲမှာသူကတော့ကျွန်တော်အရှိဆုံးပေါ့နော်he will have been playing football ဆိုတော့ဒါ select ဒီနှစ်ခုဆိုလို့ရှိရင် PC ဒီနှစ်ခုပေါင်းရင် been နဲ့ playing ကျတော့ဒါ select ကိုပြတာပေါ့နော် have နဲ့ been ကျတော့ PC ကိုပြတော့အနာဂတ် PC select ဖြစ်ပါတယ်ဆိုလို့ရှိရင်ဒီကာလဆက်မျိုးကိုလေ့လာပြီးတဲ့နောက်မှာအခုလိုမျိုးဒါကအပြန်လန်เนาะပြောင်းပြန်ပေါ့เนาะထပ်ခါဟိုလေ့လာနေတယ်ဆိုတော့ဒါပြီးတော့ရွှေရင်ကျွန်တော်တို့ကဝက်ချတစ်ချောင်းကိုမြင်လိုက်တာနဲ့ဆိုတော့ဘာကာလနဲ့ရေးထားတယ်ဆိုတာကိုကျွန်တော်တို့ကြည့်တတ်တော့မှာဖြစ်ပါတယ်အဲဒါကြောင့်ဒီအစကနေပေါ့เนาะဒီ action verb ကာလ tense ကနေဒီအချိန်ထိဒီ video ထိကိုကျွန်တော်တို့တည်ချာလေ့လာထားမယ်ဆိုလို့ရှိရင်ဒါတွေအားလုံးကိုသဘောပေါက်မှာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်